ကိုယ်ချင်းရောက်တော်သူသည်နှိမ့်ချခြင်းကိုခံရလိမ့်မည်မိမိကိုယ်ကိုနှိမ့်ချတော်သူမည်သည်ကရှင်းမြောက်ခြင်းကိုခံရလိမ့်မည်ဤဒီကမြတ်စွာဘုရားသခင်မောင်မြတ်တော်အင်းကြီးတရားတော်ဖြစ်သည်။ ဒါကတင်နာချစ်ခင်လေးစားပါတော့ဒီကောင်မောင်မပေါင်းတို့ကျွန်တော်ဒီပြားကြောင်မြောက်တာနှစ်ပေါင်းများစွာကြာပြီဆိုတော့နောက်ဆုံးရောက်ခဲ့တဲ့အချိန်က တော်တော်ရုပ်တုတ်တဲ့ကြောင်းလို့ပြောနော်ဒါတော့ဒီမှာရှိတဲ့ခုံတော်ကြီးတွေကိုခွတ်တက်ပေးရမှာအဲသူတို့နဲ့ဘာသာသူတွေဝိုင်းဝန်းပြီးတော့ဒါလှုပ်ဆောင်ကြလို့ကြောင်းတော်ကြီးကဆုံးခဲ့လို့တုတ်တက်ကြောင်းလဲလာပါတော့နော်စားလာတော့လဲစားပါလေဒီမှာမလားစုံကနောင်မင်းကြောင်းလဲသွားပြီးခါကြပြေးစလို့နော်ဒါအတွက်ကြောင်းနိုင်ခုံတော်ကြီးကိုဒီနေ့ဒါဖိတ်ခေါ်ခြင်းအတွက်လည်းကျေးဇူးတင်တယ်လို့သ
ဆိုတာကိုကဲတို့ထိန်းသိမ်းတာပါเนาะကိုကဲတို့ထိန်းသိမ်းတာမှာကျွန်တော်တို့ဒါဘာသာပြည့်ရဲ့တာဝတ်တရားကြည့်ပြမှာဒီနေ့ဖတ်ရှုရတဲ့ကျမ်းစာမှာဆိုလို့ရှိရင်ကျွန်တော်တို့ဘာတွေ့ရလဲဆိုတော့လူတွေရဲ့အာရုံစူးစမ်းမှုခံရတယ်ဒီလူတွေရဲ့အားကြတာကိုလူတွေရဲ့အထင်ကြီးတာကိုခံရတာအမတန်မှဖြစ်လို့ပဲဖြစ်အမတန်မှအဲ့လိုမျိုးခံကျင်ကြတယ်နော်လူတိုင်းကလူတိုင်းကကိုယ်တည်းများအထင်ကြီးတယ်ဆိုရင်ခံသဘောကျလူတိုင်းကသူများကိုယ်အာရုံစူးစိုက်တယ်အတန်းရှင်းနေပြီးရင်သဘောကျတယ်ဒါလူကြီးပဲမဟုတ်ပြိဿံလေးတော်မှဒီတိုင်းနဲ့နော်ပြိဿံလေးတွေကအတန်းရှင်းမပေးကြည့်လားကြောက်ကြောက်နေနာသူ့ကိုပေါက်ပါသူ့ကိုထားတယ်ပွေပါသူ့ဖက်ပါသူ့ချီပါဘူးနော်ဒါပြိဿံလေးတွေမွေးရပြီလည်းသိဒါကြောင့်တရောဆိုတဲ့လူမျိုးကပါလေဆိုလို့ရှိရင်သူကဘာရဲ့အာရုံစိုက်မှုယူရမှုအထင်ကြီးမှုအားကျမှုကိုခံလို့ရဲဆိုတာကသူ့တဘာပါဒါပေမဲ့လူတွေရဲ့ရိုတည်လေးစားမှုကိုရဖို့ကတော့နောက်ကိစ္စတစ်ခုပဲအားကျလေပြီးလို့ရှိရင်အထင်ကြီးခံကျင်တဲ့အာရုံစိုက်ခံကျင်တာကတမျိုးပြီးရင်နောက်တစ်ခုကသူကဘာရဲ့ရိုတည်သမှုကိုရယူကျင်တာနောက်ကိစ္စတစ်ခုပဲလူတွေရဲ့ရိုတည်သမှုလေးစားမှုကိုကကျွန်တော်တောင်းယူလို့လည်းမရဘူးငွေနဲ့လည်းပေးဝယ်ရတယ်။ရိုတည်လေးစားမှုကိုကျွန်တော်စူးစမ်းအားထုတ်ချပေးရတယ်။ဒါပေမဲ့မြင်မာလေယာဒူးလေးဂုံချက်ဒီကြွယ်ဝမှုကြီးငွေကြီးဥစ္စာပစ္စည်းဒနာကြွယ်ဝမှုကြီးသူစားတဲ့အရာတွေကိုလှုပ်ဆောင်နိုင်မှုတွေအားဖြင့်ကျွန်တော်လူရဲ့ရိုတည်လေးစားမှုကိုမရကျွန်တော်တို့ဘလောက်ຢາດູကြီးကြီးကျွန်တော်တို့အခုခင်မှာကျွန်တော်တို့ Facebook ပြင်ကြည့်လိုက်ရင်သိတာຢາດູကြီးကြီးတွေပဲသာသနာຢາດູအကြီးပိုင်းတွေလည်းအစဲခံရတယ်အစဲတက်ကြရမလို့သူတို့ရုပ်သာတင်လိုက်ဘာမှမပြောနဲ့သူတို့ဓာတ်ပုံရိုက်ပြီးတင်လိုက်ဆဲပြီဆိုတာဖတ်တော့အဲဆဲပြီဆိုတာနိုင်ငံတော်မှာလည်းဒီတိုင်းပဲလူကြီးຢາດູကြီးကြီးတွေຢາດတာသူတို့ဓာတ်ပုံပဲရိုက်ပြီးတင်လိုက်ဘာမှမကြီးနဲ့ဘာမှမကြီးနဲ့ No caption caption ဘာမှမပေါတင်လိုက်ဟာဆဲပြီဆိုတာဖတ်တော့ဆိုတော့ဒါတော့ຢາດູကြီးလို့ငွေကြေးပစ္စည်းဥစ္စာကြွယ်ဝချမ်းသာလို့ဘုံရှိလို့လူတွေလေးစားမှုခံရမယ်လို့မထင်ဘူးလေးစားမှုဆိုတာဘုံရှိလို့လည်းမရရာဒူးကြီးလို့လည်းမရငွေကြေးနဲ့ပေးဝယ်လို့လူတွေလေးစားတာဘာလေးစားလဲဆိုလို့ရှိရင်တာမန်ဘာမှလူအထင်ကြီးရမရှိတဲ့အလုပ်ကလေးပြီးပြီးငယ်ငယ်လေးတွေကိုရိုးသားခြင်းထိတ်ချခြင်းနဲ့လှုပ်ဆောင်တတ်တဲ့သူတွေကိုလူတွေကလေးစားဖြစ်ဒါတော့ကိုရောရှင်ခရစ်တော်သခင်တုံတင်တော်God, the greatest among you must be your servant. Tin no de ma a chi mya song chit da chit chin na tu a a sei gan chit ba so de ton tin jet chan da ga ha nout tu ye sait na long da de ma sait the ma na long de ma chi ni tin ne a ya chit. Da jaw tu da ba si ga yo tin le da mu ya chi bo so lo chin lai sha mu lo ni. Yo yo ta da ne nei nei cha cha ne shin tan chin a phit be.ကျွန်တော်တို့သူတပါးလေးစားခြင်းခံမှာဖြစ်။ဘာဖြစ်လို့ God loves those who are humble and simple of heart.
ဘုရားသခင်ကနှိမ့်ထားတဲ့သူတွေအပြီးလို့ရှိရင်ရိုးသားတဲ့နှလုံးသားရှိတဲ့သူတွေကိုဘုရားချစ်တော်မူတယ်ဆိုတာဒါကြောင့်ဒီနေ့ကျွန်တော်တို့ဘုံကျူးနေတဲ့ပုဂ္ဂိုလ်ကဝေရောဒီကျင်ပါဖို့ပြင်ဆင်နေတဲ့ပုဂ္ဂိုလ်ကလူတွေတက်ခဲ့တဲ့လူသားတွေမှာမှအကြီးမြတ်ဆုံးဖြစ်သူရဲ့ပွဲနေကိုကျင်ပါဖို့ပြင်ဆင်နေတာလူတွေတက်ခဲ့တဲ့လူတွေထဲမှာမှ ดูดาเดมาอัจฉิยะสมปกโกดาพระธรรมเนี่ยสภาไม่ถูกเนาะพระธรรมเนี่ยสภาไม่ถูกไลค์ก็ไม่ขึ้นหรอกเนาะแต่ดาป๊อกเนี่ยชอบเยอะเนี่ยเค้าจะว่าอย่าพระธรรมดีไปเนาะสรุปอัจฉิยะสมสรุปดาพระธรรมเนี่ยตะติงสภาไม่ถูกเวดูดูด้วยเวประชาตมันด้วยเวโปรเฟตด้วยเวปิลาด้วยเวปัญญาชีด้วยโซ่ ชีมอนสกาดิแท็กโกญาสวาตาลอนเนี่ยชีมอนสกาตะเกรดเจสเมย์มาตะกาโลวุยรอดูโดเรมาอัจฉิยะส่งขึ้นมานุษย์ตระมาตะเกรดุโกไรจ้ะตะจาตมันนี่เจอเราบ่ตะจาตมันนี่ชีมอนနိုင်တာแท้ดูดิชีมอนနိုင်တာแท้อีลาเวรีชีมอนနိုင်တာแท้โปรเฟตชีมอนနိုင်တာแท้โกโกตาลอนมิ่ญ่ะแท้ชีมอนออบาปิเนี่ยพระพุทธเจ้าตาเรากูไรจ้ะ မိမ္မာတကားတို့ထဲမှာဘွေဖွားသောသူသားတို့ထဲမှာအကြီးမြတ်ဆုံးပုဂ္ဂိုလ်ဖြစ်သူတစ်ချက်ကြီးများတော်သူမပေါ်ထွန်းသေးဘူးလို့ကိုရောရှင်ဆိုခဲ့တယ်။ရှင်မသေးဦးအခန်းကြီး7အခန်းငယ်7မှာကျွန်တော်တို့တွေ့ရတယ်။ဒါကြောင့်ဒီကြီးမုံဩဘာဟာခံစင်ခြင်းထဲမှာအကြီးမြတ်ဆုံးသောကြီးမုံခြင်းဖြစ်တယ်။ခံစင်ခြင်းလောကကြီးတော်ခံစင်ခြင်းလောကကြီးတော် There exists no greater place. ဒီချက်ကြီးမားတဲ့ကြီးမြတ်တဲ့ကြီးမုန်ခြင်းမရှိတော့ဒါဒီအကြီးမြတ်တယ်ဘာဖြစ်လို့လဲယောမဘပစ္စာဘုရားသခင်ဒီအောင်မြင်တော်သူဖြစ်လို့လားယောမဘပစ္စာမအောင်မြင်ခဲ့ပါဘူးပတ်စံလည်းမချမ်းပါဘူးကလည်းအုပ်အေဘုပြီးတော့တောကောင်းနဲ့ကြားယူစားပြီးတော့ဂန္ဓာရရမှာနေခဲ့တဲ့ပုံဒီဝါရီလည်းမကောင်းပါဘူးယာဓုရှိလို့လားယာဓုလည်းမရှိပါဘူး ဒါပေမဲ့မလုပ်ကြည့်ရတယ်။အောင်မြင်လို့လားမအောင်မြင်လို့လားမအောင်မြင်လို့လားမအောင်မြင်လို့ပဲအကောင်းဖြတ်အသက်ခံရတာလေ။ဘာဖြစ်လို့လဲဆိုတော့ပရောဖက်တိုင်းနဲ့အောင်မြင်လို့ပရောဖက်ဖြစ်ကြတာလေ။ဂျေရမိုင်းယားဆိုလို့ရှိရင်ဘာဖြစ်လဲ။ဂျေရုဇလင်မြို့ကြီးပြည့်စုံတော့မယ်ဘာဘီလိုနီးယားနဲ့လာတိုက်ခိုက်တော့မယ်။နောင်နာနဲ့ရှင်ပြီးတော့နောင်နာကိုကြည့်ကြရ။နားမထောင်ကြ။ဂျေရမိုင်းယားပရော
Babilonia tinema takare tine dan beza kuna neka. Dat profes gama onge kiora nam ta. Aku yoma babesa. Koji taika diama achi men nire. Tiro bayi ngu tati dan tiro antipas. Tu ye aku ye. Tu ye ni ke ni kuro ye. Meima ku kwa doge na kumala me aiji. Dahua le dibo so ke dia le kwasi kasa. Tiro le. Jangan malu tuh yang buat sura hago, jangan berarti serta hob pior, hob pior dia. Awan lah, awan ini nama orang beli, nama itu kita terus terus. Kadang, kalau tu bateri alai sura, profes sura ada, awan ini mau korang bujeng kah nama hobi dia. Terus dia, dia tu kah, nampak macam tu, tu tu bahan lekang di kesi, lemakang di kesi, pasca buka ni kah. Jadi lara ni ni lah, ini nama dua orang jangan berarti serta. ไปขอจริงๆนะสรอกจ้าต้องดังสุดลาลีเลยมั้ยสิยอมบัพติสาโกตึกใจแกยะหันน่ะแล้วชื่อเนาะปะตะตันท่านขอแล้วสรยิ้มลงเนี่ยเอาแล้วดิเด็กๆก็ตั้วละเอาไม่พอสรดาไม่จุบยอดอ่ะไอ้เนาะดูว่าเราอำนาจที่อาไว้พอมาไอ้นาลูกสิเนาะมันตัดหน่าอีกบ่ตกก็ฉ่องอยู่จ้ะมานาเจอเรานาเลยตอกนาเลยตอกสรดาตกก็จอดาติจ๋ามาเราดูดีอยู่แล้วมาปาละที่สั่งเนาะสรอก ตนุโตโกพระอาขอราดาอามีนบ่มาอูพระอาไข่แม่อาจารย์ลุกขึ้นตัวเนี่ยลักษณ์ข้างมาข้างๆพระอาเปล่าตาอยู่เปล่าไปก็ตามสิแต่เจ้ายอมบัพติสาฮีโรก็ก็เปล่าแล้วก็เปล่าแล้วไม่ขันน้องต้องจะบัพติสาน้ำมาขันแล้วยอมอ่ะบัพติสาแล้วบัพติสาพระอาทิ้งตู้โกสีสาแล้วลุกขึ้น He preached the word of God Welcome all and welcome ลักษณ์ข้างๆมาข้างๆ Jawab yang sih daro, jawab malu, cai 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 cai.
We should be the voice of the word. We must change to be Christ-like. The voice is a mediator, helping the word to enter to the heart of another. Be the voice of the word of God. Benedict the 16th. Ultimately, the task of the Catholic is quite simply to be a voice for the world. He must increase, but I must decrease. I must increase, he must decrease. He must increase, I must decrease. Who must increase? Jesus must increase in me. I must decrease. We should like John the Baptist.
Surely a forerunner and servant of the Lord. No gubato yet, see Gangata. Tada, you know, though, it is not matter who, it is not who he met, he who matters, but the other. Tu a yuji, tu hero antipas go top your head. The hero dear, the Yorin on top your head. Tu no chino da piora, no? Mono da piora, no? Tu no, ne yo ma chango. That's how two years of Yaku looks on the camera. He carried out this mission with love, humility, and simple simplicity. The Lord has come. That's how the Lord of your life, I'm home. That's how the mother of Tedio Melusin, I'm home with the Ababio, I think down and near the Yogi. Yeah, near Babio. The Lord, he gives that cake, just in terms of the Bada Wing Hoke, Englanda, theologians. ธรรมะติโยปัญญาชินสายสิอาตะบยาสิอาจิตัวนอกสงฆ์ก็บ่ขึ้นแหละอิจิเตียเปียงไล่ไปบาตาเลยยောက်ตัวบ่เปียวเลยสมมุติตาธนาတော်ကြီးมาตนุเลิกดาแม่นเนี่ยยောက်กูแม่นเลยลูกเปียวจริงแท้ตนุอมาเลิกอยู่ได้เฉยมามีมาได้กว่าลูกเปียวผู้หลูลาเลยだใบตนุတော်อุสัตติเนี่ยกูแม่นนี่ดาวชี้ม้วยเนาะที่หลูดาบ่สึกมาพุ่งไล่พุ่งไล่ไอ้กูแม่นนี่ดาลาเปียวเนาะ Adi luna ngana tata lo nga zhaga ma piora tawi. Kwa nga jau nga ngana nga jhe gana nga nga. Kwa kata dhomne lini piyo bibi. Jau nga pong nga bi. Dari kao nga, dari kao nga, dari kao nga. Ma kao nga ha, ma kao nga. Kata dhu mra nga nga bi. Kata dhu lila sara. Ja ta ta nga atrasi kwa ku sana namo, badari sana namo. Amyane, theologically, liturgically, anwi winja chime, jami kwa, kontenya mi hinja, kwa nantya. E kwa tu, Now we are talking about the question. That's how Babylon is. ถ้าเจ้าตนุโกญาณธรรมอภิบาเปล่าเลยสรุปถ้าพ่อนี้ดีๆแล้วเปล่าดอมเนี่ยเมียอายุ 小妈呀，难保嘛，天将爷爷的天将奶奶不顾吃苦，阿拉阿姨的，这弄的巴拉都别嘞，多人都叫了，俺都没帮我们做，米大姑嘛米爸多人，小妈是阿多人嘛，你阿婆是你嘛，刚刚都在做多人呢，做多人的的，老难不就是阿个，阿弟媳妇，然后这弄个，你那刚结婚呢，阿姐姐嫁来的，刚结到爸妈没吃苦，不要的亲呢，没吃饱过。 So let us ask the intercession of St. John the Baptist to be strong in carrying out the mission God has given us. John Baptist is a good man. ตัตติชิชิไคไกมามาเนี่ยเปโบซอมเนนังโกรอดอจีซูญาโกตองคันเนี่ยดิเนจาอลาเดบาราดูดิตะเกเบอัคแคแคดุขขะดิอมันเตียาเนี่ยยินสั่นยาโลตะนุตุโกอันเดอเชิงชอบมุติตุ่ยตုံลาเดคามาโลโยมบัตตุสาสอมมาหมูจอกเยซอนตัตติชิจาบิโดมันกันนอกเตียาลั้นบ่มาสอบนั้นนังจากะตาธนาอโจเตโบนายโดตาธนาตาลองกุเยระนามะผิดโกบาลองดิเนียะนิมิตาโพวาเรบาลองโกเจซุติ